မင်္ဂလာပါခင်ဗျရန်ကုန်ခေတ်တစ်ကနေဒီမနက်ခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်တနိုင်ငံလုံးစစ်မှုထမ်းဥပဒေအကြောင်းပြပြီးလူငယ်တွေမကလူကြီးတွေကိုပါပေါ်တာဆွဲဖမ်းဆီးငွေညှစ်တာတွေအကြီးအကျယ်ဖြစ်ပွားနေတယ်လို့ကြောင်ပြောင်းမြို့နယ်အခြေစိုက်မပတဖုန်ကြီးတစ်ပါးကဝန်ခံပြောဆိုလိုက်ပါတယ်အကြမ်းဖက်စစ်တပ်ကဂင်းပြည်နယ်ဖအံမြို့မှာရောက်နေတဲ့စစ်ဘေးရှောင်ပြည်သူတွေကိုသူတို့လုံမဲ့ရွေးကောက်ပွဲအပိုင်း3အတွက်ကော့ကရိတ်မြို့ကိုပြန်ပြီးမဲသွားပေးဖို့အတင်းအကျပ်ဖိအားပေးစေခိုင်းခဲ့တယ်ဆိုပါတယ်အမေရိကန်ကမိဖက်နိုင်ငံတွေကိုစစ်ရေးထောက်ပံ့မှုကန့်သတ်သွားမယ်လို့ပင်တဂွန်ကနေကြေညာလိုက်တဲ့သတင်းပါဝင်ဒီကနေ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့တနိုင်ငံလုံးစစ်မှုထမ်းဥပဒေအကြောင်းပြပြီးလူငယ်တွေမကလူကြီးတွေကိုပါပေါ်တာဆွဲဖမ်းဆီးငွေညှစ်တာတွေအကြီးအကျယ်ဖြစ်ပွားနေတယ်လို့ကြောင်ပြောင်းမြို့နယ်ခြေဆိုင်မပတဖုန်ကြီးတစ်ပါးကဝန်ခံပြောဆိုလိုက်ပါတယ်လက်ရှိစစ်တပ်လက်အောက်ခံအောက်ခြေဝန်ထမ်းတွေကစစ်မှုထမ်းဥပဒေကိုအကြောင်းပြပြီးပေါ်တာဆွဲဖမ်းဆီးမှုတွေဟာနိုင်ငံတော်စီလွတ်ပေါင်းလွတ်ဖြစ်ပွားနေတဲ့အကြောင်းထိမနိုင်သိမရကိုဖြစ်နေပြီးအသက်18နှစ်ကနေအသက်35နှစ်အတွင်းလူငယ်တွေတင်မကတကြီးဘိုင်းတွေကိုပါဖမ်းဆီးငွေညှစ်ခဲ့ကြတယ်လို့ကြောင်ပြောင်းမြို့နယ်အခြေဆိုင်မပတဖုန်ကြီးတစ်ပါးကအခုလိုဝန်ခံပြောဆိုလိုက်ပါတယ်18ကနေ35ဆိုတဲ့အသက်ကန့်တစ်ချက်ရှိတယ်အခုဆွဲနေတာတွေက35အထက်လည်းကြောပြီးဆွဲနေတာပဲ40လည်းဆွဲတယ်50လည်းဆွဲတယ်ဟိုပြီးခဲ့တဲ့လပိုင်းဆိုလို့ရှိရင်ထော်လာကြီးဓမ္မတွေ5စီးဆိုတော့ဆွဲတယ်အဲ့ဒီတက်တာဆိုလာပဲမဟုတ်ဘူးเนาะအတိအကျထော်လာကြီး5စီးဆွဲတာ4ယောက်ကိုတော့ခေါ်ထားလိုက်တယ်အဖိုးကြီးတယောက်ကိုပြန်လွှတ်လိုက်တယ်အဲ့မဲ့ထော်လာကြီးတစ်စီးကို9သိန်းနဲ့အရွေးခိုင်းဒါဖြစ်တယ်မလားသူတို့မှလှုပ်စားနေရတာဒီဒေါ်လာကြီးတစ်စီးရကိုမရှိတာရောင်းပေါင်းနှံပြီးတော့မှဝဲပြီးတော့ဒါလေးနဲ့ဝမ်းစာအတွက်လောက်ကင်နေရတာခင်ဗျားတို့က9သိန်းနဲ့ရွေးခိုင်းနေဆိုအဲ့ဒီ9သိန်းရဖို့တော့လွယ်မလားမရှိလို့မှဒေါ်လာကြီးဝဲပြီးတော့မှလဲတဲ့ရေတိုက်လှုပ်စားနေရတဲ့သူတွေကြောက်တော့ကြလဲဆုံးရှုံးမှန်ကြောက်တော့ကြလဲခင်ဗျားတို့တောင်းတာပေးရတာလေခုလူငယ်တွေဆိုအလုပ်တော်မတွားရကြတော့ဘူးပြင်ကြောင်းကျောင်းသားတွေတချို့ဘေးရန်တချို့လက်သမားတကယ်အောက်ခြေဝန်ထမ်းလေးတွေပါမိသားစုသူတို့ရဲ့ဒီမိသားကလေးတွေနဲ့လက်နိုင်တဲ့ဘက်ကထောက်ပံ့နေရတယ်အဲ့ရနိုးလာလို့ကြောင်းရောက်လာတယ်ဆိုကြည့်လိုက်မင်းတို့လုံးမတော်ဘူးလားဘာရဲဘူးခဏလို့လောက်တာတွေကနိုင်ငံစုအောင်လုပ်နေတာဒါအပြင်လက်ရှိကြောင်ပြောင်းမြို့နယ်မှာတင်ထော်လာကြီး9စီးနဲ့မောင်းတဲ့သူတွေကိုပါစစ်တပ်လက်အောက်ခံအောက်ခြေအဖွဲ့တွေကပေါ်တာဆွဲဖမ်းဆီးပြီးတော့ထော်လာကြီးတစ်စီးကိုငွေကျပ်6သိန်းနဲ့ပြန်လဲရွေးယူခိုင်းတဲ့အကြောင်းတွေအပြင်လူငယ်တွေဟာလည်းပေါ်တာဆွဲခံရမှာကြောက်ပြီးအလုံမသွားရဲတော့တဲ့အခြေအနေတိဖြစ်နေတဲ့အကြောင်းတွေကိုပါအဲ့ဒီမပတဖုန်ကြီးကဆက်ပြီးပြောထားပါတယ်အဲ့ဒီလိုစစ်မှုထမ်းဥပဒေအကြောင်းပြပြီးဖမ်းဆီးငွေညှစ်ပေါ်တာဆွဲတာတွေဟာနိုင်ငံကိုစူပူအောင်နဲ့လူငယ်တွေကိုသွေးဆူလာအောင်စစ်တပ်အောက်ခြေဝန်ထမ်းတွေကလုပ်နေကြတာဖြစ်တဲ့အကြောင်းအခြေအနေတွေဟာညပိုင်းတွေဆိုနေအိမ်တွေဒဲအထိလူငယ်တွေကိုဝင်ရောက်ပေါ်တာဆွဲတာတွေပါလုပ်နေကြတဲ့အတွက်တပ်ဆိုင်ရာအနေနဲ့ထိမ့်သိမ့်လောက်ရမှာဖြစ်တယ်ဆိုပြီးတော့လဲကြောင်ပြောင်းမြို့နယ်အခြေဆိုင်မပတဖုန်ကြီးတစ်ပါးကစစ်တပ်ရဲ့နိုင်ငံတော်ပေါ်တာဆွဲဖမ်းဆီးတာတွေကိုအခုလိုပဲဆက်ပြီးဝန်ခံပြောဆိုထားပါတယ်ညဦးဇင်းတို့တပည့်တော်တို့တံပေါက်ကအိမ်မှာတဲ့ညကြီးဝင်းဆွဲရတဲ့စဉ်းစားကြည့်နော်ညကြီးဝင်းဆွဲတာတဲ့အိမ်ကိုဝင်းဆွဲရတဲ့ဘာလို့ကိုဆွဲတာလဲအိမ်ထဲကိုဆွဲရလို့လားမင်းတို့ကအချိန်ကန့်သက်ချက်ကလေးထားတယ်နဲ့ကွာကန့်သက်ချက်လေးထားပြီးတော့ဆွဲတယ်နဲ့ညအချိန်မတော်လေးဆိုလို့ရှိရင်တော့လမ်းပေါ်မှာတွေ့ရချင်တော့ဆွဲပေါ့ဒါပေမဲ့နေပိုင်းအလုံးလုံးနေတဲ့အချိန်လေးတော့အေးစီပေးလှုပ်လိုက်ကြပါတခြားနယ်တွေလည်းအတူတူပဲဟိုလူကဆိုလည်းပြောတယ်ဒီလူကဆိုလည်းပြောတယ်ဥစဉ်တပြည့်တို့နယ်လည်းအတူတူပဲဖေရအေးဒါပေမဲ့ဒီကြောဘောင်းကမဇဘာဖွဲ့ဝင်နေဥစဉ်နေတော့မေတ္တာရက်ခံมาတဲ့လူငယ်တွေကိုလမ်းမှန်နေတဲ့လူငယ်တွေကိုဖြောင်းလျှောက်ပါစေနော်လမ်းဖြောင်းလျှောက်ကြပါစေဟေးလမ်းတွေ꿰ကောက်မတော်ပါစေနဲ့
လူငယ်တွေလမ်းကွေ့ကောက်သွားပြီဆိုရင်ထင်းရဘလောက်ခတ်တယ်ဆိုတာခင်ဗျားတို့အသိပဲနော်ဒါကြောင့်မို့လို့စစ်မှုထမ်းဥပဒေကိုအကြောင်းပြပြီးတော့လှုပ်ရှားနေတာတွေချင်းချင်းလေးနဲ့လှုပ်ကြပါခင်ဗျားတို့လှုပ်ရက်တွေထင်းရင်ထိမထိမှုဆိုလို့ရှိရင်ဒီကရှေ့ဆက်မှာအကြမ်းဖက်စစ်တပ်ကတော့2024ခုနှစ်ဧပြီလကစပြီးစစ်မှုထမ်းအပတ်စဉ်1ကိုစတင်ဖွင့်လှစ်ခဲ့ပြီးတဲ့နောက်အခုကမှစစ်မှုထမ်းအပတ်စဉ်21ကိုရောက်ရှိနေပြီဖြစ်ပါတယ်။အဲ့ဒီလိုစစ်မှုထမ်းအပတ်စဉ်တွေအတွက်စစ်တပ်နဲ့စစ်တပ်လက်အောက်ခံအုပ်ချုပ်ရေးအဖွဲ့ဆိုတာတွေကနိုင်ငံတော်မှာရှိတဲ့လူငယ်တွေကိုအကြောင်းအမျိုးမျိုးပြပြီးပေါ်တာဆွဲဖမ်းဆီးငွေညှစ်တောင်းရမှုတွေကိုတောက်လျှောက်လှုပ်လာရမှာအခုတော့စစ်တပ်ထောက်ခံတဲ့မဘဒဖုန်ကြီးကိုတိုင်ကပါစစ်တပ်ရဲ့မစင်မချင်းမတရားလုပ်နေမှုတွေကိုဝန်ခံပြောဆိုလာရတဲ့အထိဖြစ်လာတာဖြစ်ပါတယ်ခင်ဗျာတစ်ဖက်မှာတော့အကြမ်းဖက်စစ်တပ်ကကင်းပြည်နယ်ဖအံမြို့မှာရောက်နေတဲ့စစ်ပေးရှောင်ပြည်သူတွေကိုသူတို့လုံးမဲ့ရွေးကောက်ပွဲအပိုင်း3အတွက်ကော့ဂရိတ်မြို့ကိုပြန်ပြီးမဲသွားပေးဖို့အတင်းအကျပ်ဖိအားပေးစေခိုင်းခဲ့တယ်လို့ဒေသခံတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒါကတော့ဒီကနေ့ဇန်နဝါရီလ25ရက်နေ့မှာပြုလုပ်မဲ့အကြမ်းဖက်စစ်တပ်ရဲ့အတူရောင်ရွေးကောက်ပွဲအပိုင်း3အတွက်ကင်းပြည်နယ်ဖအံမြို့မှာရောက်နေတဲ့စစ်ပေးရှောင်ပြည်သူတွေကိုကော့ဂရိတ်မြို့ကိုပြန်ပြီးမဲသွားပေးဖို့စစ်တပ်ကအတင်းအကျပ်ဖိအားပေးစေခိုင်းခဲ့ရမှာအသွားပြန်ကားတွေပါစီစဉ်ပေးပြီးပြန်ခိုင်းတာဖြစ်တယ်လို့ဆိုပါတယ်အဲ့ဒီလိုကိုဒေတာစီပြန်ပြီးမဲပြန်ပေးမဲ့သူတွေကိုလည်းထောက်ပံ့ခြင်းပေးမယ်ဆိုပြီးတော့ပါစစ်တပ်ကမလုံးပေးခဲ့တယ်လို့သူတို့ပြောသလိုမဲပြန်မပေးတဲ့သူတွေကိုတော့ဘာထောက်ပံ့ခြင်းမှမပေးဘူးလို့ပြောပြီးမဲပြန်ပေးရမယ့်စစ်ဆောင်ပြည်သူတွေရဲ့လုံခြုံရေးကိုတော့စစ်တပ်ကတာဝန်မယူဘူးလို့ပြောတယ်ဆိုပါတယ်လက်ရှိကင်းပြည်နယ်မှာတိုက်ပွဲတွေကြောင့်ဖအံမြို့ပေါ်ရောက်ရှိနေတဲ့စစ်ပေးဆောင်ပြည်သူတွေဟာအဲဇင်းနဲ့နေထိုင်ရတာဖြစ်ပြီးစစ်တပ်ကပြောသလိုကိုနေရက်ကိုပြန်ပြီးတော့မဲသွားမပေးရင်လေအဲ့ဒီအဲဇင်းတွေကနေတစ်ဆင့်ဖမ်းဆီးအရေးယူတာတွေလှုပ်လာမှာကိုစစ်ရှောင်ပြည်သူတွေကစိုးရိမ်နေကြတယ်လို့ဒေသခံတွေကပြောပါတယ်လက်လုံးမှာဒီနေ့သူတို့လုံမဲ့ရွေးကောက်ပွဲအပိုင်း3အတွက်ဖအံမြို့ပေါ်ရောက်နေတဲ့စစ်ရှောင်ပြည်သူတွေကိုကော့ဂရိတ်မြို့ပေါ်ပြန်ပြီးမဲသွားပေးဖို့စစ်တပ်ကဖိအားပေးနေတာဟာလေအဲ့ဒီအဲဇင်းတိုင်ကြားမှုတွေကိုကြည့်ပြီးစစ်ရှောင်ပြည်သူတွေနေတဲ့နေအိမ်တွေအထိလိုက်ပြောပြီးတော့ကိုနေရပြန်ပြီးမဲသွားပေးဖို့လိုက်လံဖိအားပေးခဲ့တာဖြစ်တယ်လို့ဒေသခံပြည်သူတွေကရှင်းပြထားပါတယ်လောလောဆယ်တော့အကြမ်းဖက်စစ်တပ်ဟာသူတို့ရဲ့တနိုင်ငံလုံးလွှမ်းခြုံနိုင်မှုမရှိတဲ့အတူရောင်ရွေးကောက်ပွဲကိုအပိုင်း3ပိုင်းခွဲပြီးပြုလုပ်နေရမှာအပိုင်း1နဲ့အပိုင်း2ကတော့မဲပေးတဲ့သူအလွန်နှဲပါပြီး6ကက်ကက်နဲ့ပဲပြီးဆုံးခဲ့တယ်လို့အခုဒီကနေ့မှလည်းပြည်သူအများစုထောက်ခံမှုမရှိတဲ့သူတို့စစ်တပ်ရဲ့ရွေးကောက်ပွဲအပိုင်း3ကို6ကက်ကက်နဲ့ပဲဆက်လက်ပြုလုပ်နေတယ်လို့ဆိုပါတယ်တစ်ဖက်မှာတော့သူတို့စစ်တပ်ကလုပ်တဲ့ရွေးကောက်ပွဲကိုကုလသမဂ္ဂနဲ့နိုင်ငံပေါင်း28နိုင်ငံပါဝင်တဲ့ဥရောပပါလီမန်ပါဝင်နိုင်ငံတကာအတိုင်းဝိုင်းအများစုကပါလက်မခံတဲ့အပြင်အခုဆိုရင်အာဆီယံကလည်းမြန်မာစစ်တပ်ရဲ့ရွေးကောက်ပွဲကိုလက်မခံဘူးဆိုပြီးတော့ပါမလေးရှားဝန်ကြီးချုပ်ကအတီလင်းထပ်မံပြောဆိုထားရုံနဲ့မကအခုနောက်ဆုံးအာဆီယံဥက္ကဋ္ဌအသစ်ဖြစ်တဲ့ဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးကပါမြန်မာစစ်တပ်ကလုပ်တဲ့ရွေးကောက်ပွဲကိုမထောက်ခံဘူးဆိုပြီးတော့ပါအတီအလင်းတရက်ဝင်ကိုထုတ်ဖော်ပြောဆိုထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့မကွေးတိုင်းဂံကောမြို့နယ်မှာအကြမ်းဖက်စစ်တပ်ရဲ့ခလာရ90တရင်အနီးမှာရှိတဲ့စစ်တပ်ဂိတ်ကိုဒေါ်လန်ရေးတပ်တွေက drone နဲ့ပုံကျဲတိုက်ခိုက်မှုအတွင်းစစ်တပ်ဘက်ကဒုရဲအုပ်တအုပ်သေသွားတဲ့အပြင်နောက်ထပ်4ဦးကဒဏ်ရာတွေရထားတယ်လို့ရော်လင်းဒန်ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဖြစ်စဉ်ကတော့ဇန်နဝါရီလ12ရက်နေ့ကဖြစ်ခဲ့ပေမဲ့အဲ့ဒီဖြစ်စဉ်အတွင်းဒဏ်ရာရတဲ့ဒုရဲအုပ်ကဇန်နဝါရီလ23ရက်နေ့ကမှသေသွားတာဖြစ်တယ်လို့ဆိုပါတယ်တိုက်ခိုက်မှုကတော့ဇန်နဝါရီလ12ရက်နေ့ကပဲဂံကောမြို့နယ်ကအကြမ်းဖက်စစ်တပ်ရဲ့ခလာရ90တရင်နီးမှာရှိတဲ့စစ်တပ်ဂိတ်ကိုဒေါ်လာရင်းတပ်ဖွဲ့တွေက drone တွေနဲ့ဘုံသီးတွေဇက်တိုက်ကျဲချတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲဒီလိုတိုက်ခိုက်မှုအတွင်းစစ်တပ်ဘက်ကဒုရဲအုပ်2ဦးအပါအဝင်ရဲ2ဦးနဲ့စစ်မှုထမ်းတပ်သား2ဦးစုစုပေါင်း4ဦးက drone ဘုံတွေထိပြီးတော့ဒဏ်ရာတွေရသွားပြီးအဲဒီတဲကဒုရဲအုပ်2ဦးဟာဇန်နဝါရီလ23ရက်နေ့ရောက်မှတည်သွားတာဖြစ်တယ်လို့သူ့ရဲ့မတာအလောင်းကိုလည်းမိုးကောင်းတင်ချိုင်းမှာနေတွင်းဂျင်းမဲ့တကြိုလိုက်ကြတယ်လို့ရော်လင်းတန်းရဲ့တာဝန်ရှိသူကရှင်းပြထားပါတယ်။အဲဒီစစ်တပ်စကန်တိုက်ခိုက်ခံရတာကလည်းချင်းပြည်နယ်တီးတိမ်မြို့နယ်ကနေဒီတောင်တိုက်ပွဲမှာဒဏ်ရာအပြင်းထန်ရရှိသွားတဲ့စစ်တပ်ဘက်ကဗျူဟာမှုလှမျိုးထွတ်ဆိုသူက drone ဖြတ်ချတဲ့ဂျမ်ဘာအကောင့်တွေကိုယူဆောင်သွားပြီးမကောင်းတဲ့ဂျမ်ဘာတွေသာခြံထားခဲ့တာကြောင့်အခုလိုတော်လိုင်းတပ်တွေရဲ့ drone နဲ့ပုံကျဲတိုက်ခိုက်မှုကိုမတားနိုင်တော့ပဲခံလိုက်ရတာဖြစ်တယ်လို့သိရပါတယ်ခင်ဗျ။တစ်ဖက်မှာတော့မန္တလေးတိုင်းမြင်းခြံမြို့ပေါ်မှာမဲယုံစောင့်ရင်းနဲ့အပြင်ထွက်လာတဲ့စစ်တပ်လက်အောက်ခံပြူစောတိတအုပ်ကိုဒေါ်လာရေးတပ်တွေကလက်နက်နဲ့အတူအရှင်ဖမ်းဆီးရမိထားတယ်လို့မြင်းခြံခရိုင် PDF အမှတ်2တရင်ကသတင်းထုတ်ပြန်ထားပါတယ်။
လက်ရှိထုတ်ပြန်ထားတဲ့ဓာတ်ပုံထဲမှာလေတော်လိုင်းရေးတပ်တွေဖမ်းဆီးရမိထားတဲ့စစ်တပ်လက်အောက်ခံပြူစောတိဟာမြေကြီးမှာဒူးထောက်ထားတဲ့အတိုင်းလက်နက်နဲ့အတူဖမ်းဆီးခံထားရတာကိုအတိုင်းသားမြင်တွေ့နေရပါတယ်အဲ့ဒီမြင်းရံမြို့ပေါ်မှာမဲယုံဆောင်ရင်အပြင်ထွက်လာတဲ့စစ်တပ်လက်အောက်ခံပြူစောတိတအုပ်ကိုဒေါ်လာရေးတပ်တွေကမြင်းရံမြို့ပေါ်အထိတက်ရောက်ဖမ်းဆီးနိုင်ခဲ့တာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဆိုထားပြီးသူနဲ့အတူလက်နက်တစ်လက်ကိုပါသိမ်းဆည်းရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်လက်ရှိအကြံဖတ်စစ်တပ်ကတော့မြင်းရံမြို့နယ်မှာလဲမြို့ပေါ်လေးမှာသာသူတို့ရဲ့ရွေးကောက်ပွဲကိုအဓိကထားလုပ်နိုင်ပြီးအခုဆိုအဲ့ဒီမြို့ပေါ်ကမဲယုံစောင့်တဲ့ပြူစောတိတအုပ်ကိုပါတော်လန်ရေးတပ်တွေကမြို့ပေါ်အထိတက်ပြီးတော့ဖမ်းဆီးတာတွေလှုပ်သွားတာဖြစ်ပါတယ်အဲ့လိုပဲမြင်းရံမြို့နယ်မှာရှိတဲ့အကြံဖတ်စစ်တပ်လက်အောက်ခံနာမည်ဇိုးနဲ့ကြော်ကြားသူပြူစောတိခေါင်းဆောင်တီတာယူမွန်ရဲ့ခင်မွန်းဖြစ်သူကိုလည်းဒေါ်လာရင်းတပ်တွေကဇန်နဝါရီလ14ရက်နေ့ကပဲမူရစေဝါတွေနဲ့အတူအရှင်ဖမ်းဆီးရမိခဲ့ပါသေးတယ်ခင်ဗျာတစ်ဖက်မှာတော့မန္တလေးတိုင်းမိုးကုတ်မြို့ပေါ်မှာပြည်သူလူထုကိုအတင်းကျပ်စစ်ဆေးနေတဲ့အကြမ်းဖက်စစ်တပ်နဲ့စစ်တပ်လက်အောက်ခံနန်းစီဒီယံဝန်ထမ်းတွေကိုဒေါ်လာရင်းတပ်တွေကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသနေပြည်သူတွေကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဇန်နဝါရီလ23ရက်နေ့ညပိုင်းကပဲမိုးကုတ်မြို့အရှေ့ပိုင်းချမ်းသာကြီးအောက်ဘက်မှာရှိတဲ့အကြမ်းဖက်စစ်တပ်နဲ့စစ်တပ်လက်အောက်ခံနန်းစီဒီယံဝန်ထမ်းတွေကိုဒေါ်လာရေးတပ်တွေကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်ဆိုပါတယ်အဲဒီလိုဒေါ်လာရေးတပ်တွေဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးဟာလမ်းမပေါ်ကြောက်ရောက်ပောက်ကွဲခဲ့တဲ့အတွက်စစ်တပ်နဲ့နန်းစီဒီယံဝန်ထမ်းတွေလွတ်သွားတာဖြစ်ပြီးလူထိခိုက်မှုမရှိခဲ့ပေမဲ့ပောက်ကွဲတံကိုတော့မိုးကုတ်မြို့နေပြည်သူအများစုကြားလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်လက်ရှိမိုးကုတ်မြို့အတွင်းမှာအကြံဖတ်စစ်တပ်ကစစ်ဆေးရေးတွေတင်ကြထားပြီးဆိုင်ကယ်2 box တွေကိုပါဖွင့်ပြီးတော့စစ်ဆေးတာတွေလုပ်နေတဲ့အတွက်မိုးကုတ်မြို့နေပြည်သူတွေအနေနဲ့စစ်တပ်ဂိတ်တွေဖြစ်တဲ့အချိန်သတိထားသွားလာကြဖို့ကိုလည်းဒေသခံပြည်သူတွေကအသိပေးတိုက်တွန်းထားပါတယ်လက်ရှိမိုးကုတ်မြို့ပေါ်မှာတော့စစ်တပ်ကတရုတ်နိုင်ငံအကူအညီနဲ့ TNL လက်ထက်ကနေပြန်လည်တောင်းယူပြီးဝင်ရောက်ထိန်းချုပ်ထားပြီးဆိုပေမဲ့မြို့ပြည်နယ်မြေတွေမှာတော့တော်လှန်ရေးတပ်တွေကဆက်လက်ထိန်းချုပ်ထားတဲ့အတွက်နှစ်ဖက်စစ်ရေးအခြေအနေတွေနဲ့အခုလိုတိုက်ခိုက်မှုတွေကတော့ဆက်လက်ရှိနေဆဲဖြစ်တယ်လို့သိရပါတယ်ခင်ဗျာတစ်ဖက်မှာတော့စကိုင်းတိုင်းကကဏီနဲ့ဒဇယ်မြို့နယ်တွေမှာရှိတဲ့ရသပြည်သူတွေနေထိုင်ရာကျေးရွာတွေကိုအကြမ်းဖက်စစ်တပ်က2ရက်ဇက်တိုက်လေကြောင်းကနေဘုံကျဲတိုက်ခိုက်မှုအတွင်းပြည်သူတို့သေဆုံးထားတဲ့အပြင်နေအိမ်တွေလည်းပျက်စီးထားတယ်လို့ဒေသခံတွေကရန်ကုန်ခေတ်ကိုပြောပါတယ်ကဏီမြို့နယ်မှာတော့ဇန်နဝါရီလ22ရက်နေ့နဲ့23ရက်နေ့တွေမှာပဲအကြမ်းဖက်စစ်တပ်ကရေလေကျွန်းပြူစောတိရွာအနီးမှာရှိတဲ့ရသပြည်သူတွေနေထိုင်ရာမင်းကုန်းနဲ့စိန်ကုန်းကျေးရွာတွေကိုလေကြောင်းကနေ2ရက်ဇက်တိုက်ဘုံကျဲတိုက်ခိုက်မှုတွေလုပ်ခဲ့တယ်ဆိုပါတယ်အဲဒီလိုအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းစိန်ကုန်းကျေးရွာနေအမျိုးသမီးတို့သေဆုံးထားတဲ့အပြင်နောက်ထပ်တက်ကြီးပိုင်းပြည်သူ2ဦးကဒဏ်ရာတွေရထားရုံနဲ့မကနေအိမ်တွေလည်းပျက်စီးထားတယ်လို့ဒေသခံတွေကပြောပါတယ်တစ်ဖက်ကဒဇယ်မြို့နယ်မှာလည်းဇန်နဝါရီလ23ရက်နေ့ကပဲကန်ထူးမှကျေးရွာကိုအကြမ်းဖက်စစ်တပ်ကလေနဲ့လာပြီးဘုံကျဲတိုက်ခိုက်သွားရမှာအဲဒီမှာလည်းနေအိမ်တွေနဲ့လမ်းမီးတိုင်တွေပါပျက်စီးထားတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်လက်ရှိအကြမ်းဖက်စစ်တပ်ဟာသူတို့လက်လွတ်ထားရတဲ့မြို့တွေနဲ့မြို့နယ်တွေကိုပြန်လဲလိုချင်နေတဲ့အတွက်သူတို့စစ်တပ်စစ်ကြောင်းတွေတိုးလို့မရတဲ့နေရာတွေဆိုတိုက်ပွဲနဲ့မဆိုင်လဲရသပြည်သူတွေနေထိုင်ရာနေရာတွေကိုတမင်တကာဥတီပြီးအခုလိုလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေနဲ့စစ်ရာဇဝတ်မှုတွေကိုပြောင်ပြောင်တင်းတင်းကျူးလွန်နေကြတယ်လို့ဒေသတွင်းသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျဒီတစ်ခါဆက်ချင်တာကတော့ထိုင်းနိုင်ငံမဲဆောက်မြို့နယ်မှာအသက်ခံလိုက်ရတဲ့ TikTok ဆယ်လီ LGBT ARD မရဲ့အမှုအတွက်တန်ရရှိတဲ့သူတွေကိုထိုင်းရဲကရှာဖွေနေစေဖြစ်ပြီးအလောင်းကိုတော့မနေ့ကပဲတကြိုလိုက်ပါတယ်ဒါကတော့ဇန်နဝါရီလ21ရက်နေ့ကပဲထိုင်းနိုင်ငံမဲဆောက်မြို့နယ်တောဆက်တနေရာမှာ TikTok ဆယ်လီ LGBT တူဖြစ်သူ ARD မကိုတိဆုံးနေတဲ့အခြေအနေနဲ့တွေ့ရှိခဲ့တယ်လို့ထိုင်းရဲတပ်ဖွဲ့ကအတည်ပြုခဲ့တာပါအသက်25နှစ်ရှိတဲ့ကိုတင်စောထွေးအမည်ရ TikTok ဆယ်လီ LGBT ARD မဆိုတဲ့သူဟာ follower 8သိန်းကျော်ရှိတဲ့လူသိများတဲ့သူတူဖြစ်ပြီး LGBT အတိုင်းဝိုင်းအတွင်းမှာလည်းနာမည်ကြီးတဲ့သူဖြစ်တယ်လို့သိရပါတယ်ထိုင်းရဲတပ်ဖွဲ့ရဲ့အဆိုအရတော့သူ့ရဲ့အလောင်းဟာတစ်ပင်ကြီးတစ်ပင်အနောက်မှာမျက်ပင်တွေကြားဖုံးကွယ်ထားတဲ့အခြေအနေဖြစ်ပြီးအနီးနားမှာတစ်သားဒဏ်တစ်ချောင်းကိုလည်းတွေ့ရှိခဲ့တယ်လို့ဆိုထားတဲ့အပြင်အဲ့ဒီပစ္စည်းနဲ့သူ့ကိုတပ်ဖြတ်မှုမှာအသုံးပြုခဲ့နိုင်ပွဲရှိတယ်လို့ထိုင်းရဲတွေကယူဆနေပါတယ်အလောင်းနီးဝင်းကျင်မှာလည်းအရက်ဘူးအလွတ်တလုံးအိတ်တလုံးအလှကုန်ပစ္စည်းအချို့ဗန်စာအုပ်ကွန်ဒုံတစ်ခုတို့ကိုပါတွေ့ရှိခဲ့ပေမဲ့သူ့ရဲ့ဖုန်းနဲ့ငွေကြေးအပါအဝင်တန်ဖိုးရှိပစ္စည်းအများစုကတော့ပျောက်ဆုံးနေတယ်လို့ဆိုပါတယ်လက်ရှိချိန်မှာတန်တရားရှိတဲ့သူ2ဦးကိုဖမ်းဆီးနိုင်မှုရဲတပ်ဖွဲ့ကအပြင်းထန်ရှာဖွေနေတယ်လို့လည်းသိရပါတယ်အမှုကိုလူတက်မှုအဖြစ်စုံစမ်းစစ်ဆေးနေပြီး
လူရဲမှုပါဝင်နိုင်ကြီးကိုပါထက်သွင်းစဉ်းစားနေပါတယ်တေဆုံးတဲ့သူအေယော်ဒီမနဲ့နီးစပ်တဲ့သူတွေပြောကြချက်အရာတော့ဇန်နဝါရီလ18ရက်နေ့ညပိုင်းမှာဆိုရှယ်မီဒီယာကနေသူ့ကိုကူညီပေးဖို့အကူအညီတောင်းဆိုတဲ့ဖုန်းခေါ်ဆိုမှုတစ်ခုရရှိခဲ့ပြီးတဲ့နောက်သူကအဲ့ဒီနေရာကိုတွားရောက်ရင်းနဲ့အသက်ခံခဲ့ရတာဖြစ်တယ်လို့လည်းသိရပါတယ်သူ့အနေနဲ့ဖုန်းခေါ်တဲ့သူကိုယုံကြည်ပြီးတွေ့ဆုံမှုတွားခဲ့တာဖြစ်တယ်လို့အဲ့ဒီနောက်မှာအဆက်အသွယ်မရတော့ပဲပျောက်ဆုံးတွားခဲ့တာဖြစ်ပါတယ်ဒီဖြစ်ရကြောင်းထိုင်းနိုင်ငံနဲ့မြန်မာနိုင်ငံကလူမှုကွန်ရက်အသုံးပြုသူ LGBT အတိုင်းဝိုင်းမှာတော့လွန်မဲဝမ်းနဲ့ထိတ်လန့်မှုဖြစ်ပေါ်နေတယ်လို့လည်းသိရပါတယ်ခင်ဗျအခုတခါနိုင်ငံတကာသတင်းတွေပတ်မှာတော့အမေရိကန်ကမိတ်ဖက်နိုင်ငံတွေကိုစစ်ရေးထောက်ပံ့မှုကန့်သတ်သွားမယ်လို့ပင်တဂွန်ကနေကြေညာလိုက်ပါတယ်လက်ရှိအမေရိကန်ဆိုရအနေနဲ့မိတ်ဖက်နိုင်ငံတွေအပေါ်ပေးနေတဲ့စစ်ရေးထောက်ပံ့မှုတွေကိုအရင်လိုအပြည့်အဝမပေးတော့ပဲပုံမကန့်သတ်ထားတဲ့အဆင့်နဲ့သာပံ့ပိုးသွားမယ်လို့ပင်တဂွန်ရဲ့နောက်ဆုံးထုတ်အမျိုးသားကာကွယ်ရေးမဟာဗျူဟာမှာဖော်ပြထားပါတယ်အဲ့ဒီမဟာဗျူဟာအသစ်အရအမေရိကန်ရဲ့လုံခြုံရေးဦးစားပေးချက်ကိုအကြီးအကျယ်ပြောင်းလဲထားပြီးအဓိကအန်ရအဖြစ်သတ်မှတ်ထားခဲ့တဲ့တရုတ်နိုင်ငံကိုဦးစားပေးအန်ရအဖြစ်ကနေမသတ်မှတ်တော့ပဲအမေရိကန်ပြည်တွင်းနဲ့အနောက်ချမ်းနိုင်ငံတွေကိုပထမဦးစားပေးအဖြစ်ထားရှိလာတယ်လို့သိရပါတယ်အရင်၄နှစ်တစ်ကြိမ်ထုတ်ပြန်ခဲ့တဲ့မဟာဗျူဟာတွေအရတရုတ်နိုင်ငံကိုအမေရိကန်ကာကွယ်ရေးအတွက်အဓိကစိန်ခေါ်မှုအဖြစ်ဖော်ပြခဲ့ပေမဲ့အခုမဟာဗျူဟာအသစ်မှာတော့တရုတ်နဲ့ဆက်ဆံရေးကိုတရုတ်ရဲ့အင်အားပြသမှုအပေါ်အခြေခံပြီးထိတ်တိုက်မတွေ့ပဲကင်တွယ်သွားမယ်လို့ဖော်ပြထားပါတယ်။အဲဒီမဟာဗျူဟာကိုသမ္မတဒေါ်နယ်ထရန့်ကမကြာသေးမီကပဲအကြိမ်ကြိမ်ပြောခဲ့တဲ့မိတ်ဖက်နိုင်ငံတွေရဲ့တာဝန်ခွဲယူမှုအယူအဆကိုပါထပ်မံအတည်ပြုထားပြီးရုရှားနဲ့မြောက်ကိုရီးယားလိုအန်ဒီတွေကိုရင်ဆိုင်ရမှာမိတ်ဖက်နိုင်ငံတွေကကိုယ်တိုင်မဲ့ပုံမတာဝန်ယူရမယ်လို့အလေးထားပြောဆိုခဲ့ပါတယ်။စာမျက်နှာ34မျက်နှာပါမဟာဗျူဟာစာတမ်းဟာမနေ့ကထုတ်ပြန်ခဲ့တဲ့အမေရိကန်အမျိုးသားလုံခြုံရေးမဟာဗျူဟာရဲ့နောက်ဆက်တွဲဖြစ်ပြီးအဲဒီစာတမ်းမှာဥရောပဟာယဉ်ကျေးမှုဆိုင်ရာပြိုကွဲမှုကိုရင်ဆိုင်နေရတဲ့အကြောင်းဖော်ပြထားသလိုရုရှားကိုလည်းအမေရိကန်အတွက်တိုက်ရိုက်အန်ဒီရဲ့အဖြစ်မသတ်မှတ်ခဲ့ဘူးလို့သိရပါတယ်။အဲဒီမဟာဗျူဟာအသစ်မှာပဲအမေရိကန်ရဲ့မိတ်ဖက်နိုင်ငံတွေဟာအမေရိကန်ရဲ့ကာကွယ်ရေးထောက်ပံ့မှုတွေကိုအချိန်ကြာကြာအားထားနေခဲ့ကြတဲ့အကြောင်းဝေဖန်ထားပေမဲ့အခုပြောင်းလဲမှုဟာအမေရိကန်ကကမ္ဘာရေးရာတွေကနေတဖြည်းဖြည်းခွဲထွက်သွားမယ်ဆိုတဲ့အထီးကျန်ရေးလမ်းကြောင်းမဟုတ်ဘူးလို့လည်းအတိအလင်းညှင်းဆိုထားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့အစိုးရအဖွဲ့ကအမေရိကန်နိုင်ငံကိုကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကနေတရားဝင်နှုတ်ထွက်လိုက်ပြီလို့ကြေညာခဲ့ပြီးနောက်တနေ့မှာပဲကယ်လီဖိုးနီးယားပြည်နယ်အစိုးရကတော့ WHO ရဲ့အဖွဲ့ဝင်အဖြစ်ပါဝင်လိုက်တယ်လို့ကြေညာလာပါတယ်။ကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူးကတော့သမ္မတထရန့်ရဲ့ WHO ကနေနှုတ်ထွက်တဲ့ဆုံးဖြတ်ချက်ဟာမစင်မကျင်လုပ်ရတစ်ခုဖြစ်ပြီးအမေရိကန်ပြည်သူတွေကိုထိခိုက်စေလိမ့်မယ်လို့ပြင်းပြင်းထန်ထန်ဝေဖန်ခဲ့ပါတယ်။ဒါကြောင့်ကယ်လီဖိုးနီးယားအနေနဲ့ဒီဆုံးဖြတ်ချက်ကြောင့်ဖြစ်လာမဲ့နောက်ဆက်တွဲပြဿနာတွေကိုကြည့်မနေနိုင်ပဲကမ္ဘာတစ်ဝန်းကကျန်းမာရေးအဖွဲ့အစည်းတွေနဲ့ဆက်လက်တွဲသွားမှာဖြစ်တဲ့အကြောင်းသူကဆိုပါတယ်။လက်ရှိမှာတော့ WHO ရဲ့ကမ္ဘာလုံးဆိုင်ရာယောဂကူးစက်မှုသတိပေးချက်နဲ့တုံ့ပြန်ရေးကွန်ရက်ထဲကိုအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်ကအဖွဲ့ဝင်အဖြစ်ပါဝင်လိုက်ပြီပဲဖြစ်ပါတယ်။ကယ်လီဖိုးနီးယားပြည်နယ်ဟာအမေရိကန်ပြည်ထောင်စုထဲမှာပါဝင်ပေမဲ့ WHO ရဲ့ဒီကွန်ရက်ထဲကိုပြည်နယ်အဆင့်အနေနဲ့ပထမဦးဆုံးပါဝင်တဲ့ပြည်နယ်ဖြစ်လာပါတယ်။အမေရိကန်အစိုးရအဖွဲ့နဲ့နိုင်ငံကတော့ WHO ကနေနှုတ်ထွက်လိုက်ပြီမဲ့ပြည်နယ်အဆင့်မှာတော့ကမ္ဘာ့ကျန်းမာရေးပူးပေါင်းဆောင်ရွက်မှုတွေကိုဆက်လက်လှုပ်ဆောင်သွားမယ်ဆိုတဲ့သဘောလေးဖြစ်ပါတယ်။ကယ်လီဖိုးနီးယားပြည်နယ်အနေနဲ့ WHO ကဥဆောင်တဲ့ကမ္ဘာလုံးဆိုင်ရာကွန်ရက်မှာပါဝင်ခြင်းကြောင့်ယောဂကူးစက်မှုတွေကိုကြိုတင်သတိပေးတာတွေတခွဲကန့်ပူးပေါင်းဆောင်ရွက်တာတွေနဲ့အရေးပေါ်တုံ့ပြန်ရေးတွေကိုလှုပ်ဆောင်နိုင်မှာဖြစ်ပါတယ်။လက်ရှိမှာတော့ကယ်လီဖိုးနီးယားကျန်းမာရေးဌာန CDPH အပြင်နာမည်ကြီး UC Davis တက္ကသိုလ်က One Health Institute ကလည်းဒီကွန်ရက်ထဲမှာပါဝင်နေပါတယ်ခင်ဗျ။တစ်ဖက်မှာတော့အိန္ဒိယနိုင်ငံကလကတ္တာမြို့အနီးမှာသေဆုံးနိုင်ခြင်းအလွန်မြင့်မားတဲ့နီပါဗိုင်းရပ်စ်ကူးစက်မှုတွေပေါ်ပေါက်လာတာကြောင့်အာဏာပိုင်တွေကအရေးပေါ်ထိန်းချုပ်မှုတွေလှုပ်ဆောင်နေပါတယ်။အခုနောက်ဆုံးသိရသလောက်တော့ဆရာဝန်တို့အပါဝင်ကျန်းမာရေးဝန်ထမ်း9ဦးမှာဗိုင်းရပ်စ်ကူးစက်မှုခံထားရတယ်လို့အတည်ပြုထားပါတယ်။ဒီကူးစက်မှုဟာကလကတ္တာမြို့နဲ့မဝေးတဲ့ဘာရာဆတ်မြို့ကပုဂ္ဂလိကဆေးရုံတစ်ခုမှာစတင်တွေ့ရှိခဲ့တာပါ။အစပိုင်းမှာတော့သူနာပြု2ဦးမှာဗိုင်းရပ်စ်စတင်တွေ့ရှိခဲ့ပြီးအဲဒီနောက်ပိုင်းမှာပဲသူတို့နဲ့ထိတွေ့မိတဲ့ဆရာဝန်တဦးနဲ့တခြားကျန်းမာရေးဝန်ထမ်းတွေစီကိုထပ်မံကူးစက်သွားခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့လူနာတွေကိုကလကတ္တာအရှေ့ပိုင်းမှာရှိတဲ့ကူးစက်ရောဂါအထူးကုဆေးရုံစီရွှေ့ပြောင်းကုသပေးနေပါတယ်။လက်ရှိအခြေအနေကိုကျန်းမာရေးတာဝန်ရှိတဲ့သူတွေရဲ့ပြောပြချက်အရတော့ကူးစက်ခံရတဲ့သူ9ဦးတက်ကသူနာပြု2ဦးဟာအခြေအနေတော်တော်လေးစိုးရိမ်ရတယ်ဆိုပါတယ်။
ကူးစက်ခံရတဲ့သူတွေနဲ့နီးနီးကပ်ကပ်ထိတွေ့ခဲ့သူလူပေါင်း100နီးပါးကိုလည်းယောဂမပြန့်ပွားအောင်နေအိမ်တွင်မှာပဲအသွာလာကန့်သက်စောင့်ကြည့်ထားပါတယ်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကတော့နီပါဗိုင်းရပ်စ်ကိုအထူးသတိထားရမယ့်ယောဂပိုးစရင်းမှာထည့်သွင်းထားပြီးဖြစ်ပါတယ်ဒီယောဂအတွက်သီးသန့်ကာကွယ်ဆေးဒါမှမဟုတ်ကုသဆေးမရှိသေးပဲဝေဒနာသက်သာအောင်ပဲပြုစုပေးလို့ရပြီးအဲ့ဒီဗိုင်းရပ်စ်ကူးစက်ခံရရင်သေဆုံးနိုင်ခြေမြင့်မားသလိုကူးစက်ခံရတဲ့သူ40%ကနေ85%အထိသေဆုံးနိုင်ခြေရှိတယ်လို့ဆိုပါတယ်အဲ့ဒီဗိုင်းရပ်စ်ကအဓိကအဖြစ်လင်းနိုးတွေစီကနေတဆင့်သူတို့ကြိုက်ထားတဲ့အသီးအနှံတွေဒါမှမဟုတ်သူတို့ရဲ့တွေးတို့စီးတို့ကတဆင့်လူတွေစီကူးစက်တာဖြစ်ပြီးအဲ့ဒီကမှတဆင့်လူအချင်းချင်းပြန်လဲကူးစက်တာလို့ဆိုပါတယ်အခုကမှတော့အိန္ဒိယကျန်းမာရေးဌာနကယောဂပိုးစတင်ရအရင်းမြစ်ကိုရှာဖွေနေပြီးဒေသခံပြည်သူတွေကိုလည်းလင်းနိုးကြိုက်ထားတဲ့အသီးအနှံတွေမစားဖို့နဲ့တကိုယ်ရည်တန်ရှင်းရေးအထူးဂရုစိုက်ဖို့တတိပေးထားပါတယ်လူချင်းချင်းကူးစက်မှုကတော့ယောဂပိုးရှိတဲ့သူရဲ့တွေးစီးသွေးဒါမှမဟုတ်နှာရည်စတဲ့ခန္ဓာကိုယ်ထွက်အရည်တွေနဲ့လဲတိုက်ရိုက်ထိတွေ့မိရင်ကူးစက်နိုင်ပြီးယောဂရှိတဲ့သူကိုအကာအကွယ်မပါဘဲပြုစုပေးတဲ့မိသားစုဝင်တွေဒါမှမဟုတ်ကျန်းမာရေးဝန်ထမ်းတွေမှာလည်းကူးစက်ခံရလိမ့်ရှိပါတယ်ဒီဗိုင်းရပ်စ်ဟာအသက်ရှူလမ်းကြောင်းကနေတဆင့်လဲကူးစက်တတ်တာမို့လူနာချောင်းဆိုးနာချေရာကနေထွက်လာတဲ့အမှုန့်အမွှားတွေကနေတဆင့်လဲကူးစက်နိုင်ခြေရှိတယ်လို့ကျွမ်းကျင်သူတွေကဆိုနေကြပါတယ်လောလောဆယ်တော့အဲ့ဒီနီပါဗိုင်းရပ်စ်အတွက်ကာကွယ်ဆေးနဲ့ကုသဆေးမရှိသေးတာကြောင့်ကူးစက်မခံရအောင်ကြိုတင်ကာကွယ်ဖို့ကအထူးရောက်ဆုံးနည်းလမ်းဖြစ်တယ်လို့လည်းပြောနေကြပါတယ်ခင်ဗျတစ်ဖက်မှာတော့အိန္ဒိယနိုင်ငံမှာထွက်ပြေးတိမ်းရှောင်နေရတဲ့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ဟာရှိတ်ဟာစီနာဟာဇန်နဝါရီ23ရက်နေ့ကပဲနယူးဒေလီမြို့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲတစ်ခုစီကိုအတန်ဖိုင်ပို့ပြီးတော့မိန့်ခွန်းပြောကြားခဲ့ပါတယ်အသက်88နှစ်အရွယ်ရှိပြီဖြစ်တဲ့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ဟာရှိတ်ဟာစီနာဟာ2024ခုနှစ်ဩဂုတ်လကပဲနိုင်ငံတွင်းဆန္ဒပြမှုတွေကြောင့်ယာရုကနေနှုတ်ထွက်ပြီးအိန္ဒိယကိုထွက်ပြေးခဲ့ရတာဖြစ်ပါတယ်အဲဒီနောက်ပိုင်းလူထုအရှိကနေပျောက်ကွယ်သွားပြီးအခုမှပထမဆုံးအကြိမ်အတန်ဖိုင်နဲ့မိန့်ခွန်းပြောတာလုပ်ပြီးတော့လူထုရှေ့ကိုပြန်ပေါ်လာတာဖြစ်ပါတယ်။ဒါကလည်းလက်ရှိဘင်္ဂလားဒေ့ရှ်နိုင်ငံမှာလာမယ့်ဖေဖော်ဝါရီလ12ရက်နေ့မှာပဲအထွေထွေရွေးကောက်ပွဲကျင်းပဖို့ရှိနေတဲ့အချိန်အဲ့ဒီဝန်ကြီးချုပ်ဟောင်ရှိတ်ဟာစီနာကလူထုရှေ့ကိုပြန်ပေါ်လာဖို့ကြိုးပမ်းလာပြန်တာဖြစ်ပါတယ်။ဒါ့အပြင်လက်ရှိဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ဂျာဖြတ်အစိုးရကိုဥဆောင်နေတဲ့နိုဘယ်ငြိမ်းချမ်းရေးဆုရှင်မိုဟာမက်ယူနွတ်ရဲ့အရေးအောက်မှာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဆိုတာဘယ်တော့မှဖြစ်လာမှာမဟုတ်ဘူးလို့လေပြည်ပကိုထွက်ပြေးနေရတဲ့ဝန်ကြီးချုပ်ဟောင်ရှိတ်ဟာစီနာကပြင်းပြင်းထန်ထန်ဝေဖန်ခဲ့ပါသေးတယ်။ဒါ့အပြင်ရှိတ်ဟာစီနာကဘင်္ဂလားဒေ့ရှ်ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်လည်ထိန်းသိမ်းဖို့ပြည်သူတွေကိုတိုက်တွန်းလိုက်ပြီးသူမရဲ့မိန့်ခွန်းမှာတော့ဘင်္ဂလားဒေ့ရှ်နိုင်ငံဟာအာဇာနည်တွေရဲ့သွေးနဲ့ရေးသားထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ရမယ်ဆိုတာတွေရောလွတ်လပ်ရေးနဲ့အချုပ်အခြာအာဏာကိုပြန်လည်ရယူပြီးဒီမိုကရေစီကိုပြန်လည်အသက်သွင်းရမယ်ဆိုတာတွေကိုပါထည့်သွင်းပြောကြားခဲ့ပါတယ်။လက်ရှိအချိန်မှာတော့ရှိတ်ဟာစီနာရဲ့ပါတီဟာတရားမဝင်ပါတီအဖြစ်သတ်မှတ်ခံထားရပြီးရှိတ်ဟာစီနာကိုယ်တိုင်လည်းလူတက်မှုအတွက်လှုံ့ဆော်မှုတွေနဲ့ပြီးခဲ့တဲ့နိုဝင်ဘာလကတည်းကဒါကတရားရုံးကနေကြိုးမိန့်ချမှတ်တာကိုခံထားရသူဖြစ်ပါတယ်။သူမရဲ့အခုလိုလူထုရှိအတန်ဖိုင်နယ်စကားပြောဆိုမှုဟာဒါကာနဲ့နယူးဒေလီဂျာကဆက်ဆံရေးကိုပုံမတင်းမာလာစေနိုင်တယ်လို့လည်းခံမှန်းရပါတယ်။တစ်ဖက်မှာလည်းဂျာဖြတ်အစိုးရခေါင်းဆောင်မိုဟာမက်ယူနွတ်ကတော့လာမယ့်ဘင်္ဂလားဒေ့ရှ်ရွေးကောက်ပွဲဟာစံပြရွေးကောက်ပွဲတစ်ခုဖြစ်လာလိမ့်မယ်လို့ယုံကြည်ချက်ရှိပြောဆိုထားပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ရုံခေတ်ကနေဒီမနက်ခင်းရရှိထားတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နှငယ်ပါ